အားလုံးဝင်မင်္ဂလာပါရှင်ဆက်ဝတ်ဖာမစီချန်နယ်ကနေကြိုဆိုလိုက်ပါတယ်ကျမတို့ဒီဗီဒီယိုလေးမှာတော့ဒီအရက်သူအရက်သားတွေပေါ့နော်အစီအတောက်တဲ့အခါမှာအများဆုံးသိချင်လေးရှိတဲ့မိကုန်လေးတစ်ခုအတွက်ကိုအဖြစ်လေးတစ်ခုပြောပြပေးမှာဖြစ်ပါတယ်အဲ့ဒီမိကုန်ကတော့ဗာလဲဆိုလို့ရှိရင်ကျမတို့ကိုဆရာဝန်တွေကစီးပေးလိုက်တဲ့အခါမှာဒီဆေးကဗာဆေးလေဘယ်လိုတောက်ရမှာလဲဆိုတာကိုတော်တော်များများ
ဒီနေ့ကျွန်တော်တို့ရဲ့ ပထမဆုံးမိတ်ဆက်ပေးခြင်းနေဟာလေးကတော့စေးကျန်းဆိုတဲ့ English name, ဒီမှာအသုံးပြုရနေရတဲ့သုံးဆွဲပမာဏတွေနဲ့သူ့ရဲ့အချက်အလက်တွေကိုဖော်ပြထားတာတွေ့ရှိရမှာဖြစ်ပါတယ်။ဒီ application ရဲ့အားသာချက်ကတော့ဈေးကွက်ထဲမှာရှိတဲ့ဖဲဈေးကိုမဆိုသူ့ရဲ့ဈေးနာမည်ကိုရိုက်ရှာလိုက်တာနဲ့ရပါတယ်။ဈေးနာမည်ဆိုတဲ့နေရာမှာလည်းပဲဒီဈေးရဲ့ ဒီ application လေးကိုပုံမှန်တော့ဟို data တွေကို update လုပ်ပေးနေဖို့လိုပါတယ်။Update လုပ်ပေးလို့လည်းရပါတယ်။ပြီးတော့ဆိုလို့ရှိရင်ဒီမှာကိုရှာကျင်တဲ့ဈေးနာမည်တွေကိုရိုက်ရှာလိုက်တာနဲ့ရပါတယ်။ဈေးနာမည်ဆိုတဲ့နေရာမှာလည်းပဲဒီဈေးရဲ့ ဟယ်လိုဆရာဝင်ရဲ့ဝက်ဘ်ဆိုက်ကိုအသုံးပြုဖို့အတွက်ဆိုလို့ရှင်တော့အရင်ဆုံးဆာ့ချ်အင်ဂျင်အထူးသဖြင့် ကဲကနာမှာဆိုလို့ရှင်ရင်အေကနေပြီးတော့ဇက်အထိစိုက်တဲ့ဆေးဝါးကိုရှာဖွေလို့ရတာကိုတွေ့ရှိရမှာဖြစ်ပါတယ်။ခုနကအပလီကေးရှင်းနဲ့မတူတဲ့အချက်ကတော့ဒီဟယ်လိုဆရာဝင်ဝက်ဘ်ဆိုက်မှာရှာခြင်းနဲ့ဆိုလို့ရှင်တော့ဆေးထရိတ်နိမ်းကိုသိရမှာမဟုတ်ဘဲနဲ့ဂျန်ရစ်နိမ်းကိုသိရမှာဖြစ်ပါတယ်။ဥပမာအားဖြင့်ခုနကလိုမျိုးဘိုင်ယိုဂျက်စစ်ကိုရှာခြင်းနဲ့ဆိုရင်ဘိ
ခုကတော့စီးရီရဲ့နာမည်ကိုအင်္ဂလိပ်လိုကိုကစလုံးမမသိဘူးဆိုလို့ရှိရင်လည်းပဲမြန်မာလိုရိုက်ရှာနိုင်တာဖြစ်ပါတယ်။ဥပမာအခုဒီမှာ aspirin ဆိုတဲ့စကားလုံးကိုမြန်မာလိုရိုက်ရှာလိုက်မယ်ဆိုရင်လည်း aspirin ဆိုတဲ့စာကထိတ်ဆုံးကနေပေါ်လာပြီးတော့ဒီနေရာကိုရောက်ရှိသွားမှာဖြစ်ပါတယ်။ဒါဆိုရင်မြန်မာလိုနာမည်ကိုရိုက်တယ်ဆိုလို့ရှိရင်လည်းဒီဆေးရဲ့အကြောင်းကိုအစအဆုံးဖတ်လို့ရဝင် website မှာတော့ဖတ်လို့ရမှာဖြစ်ပါတယ်။ဒီနေရာလေးတွေကတော့ကျမတို့တောက်မဲ့ဆေးဝါးတွေကဘာဆေးတွေဖြစ်တယ်ဆိုတာကိုလလန်းမီမေးဖို့လလန်းမမီဘူးဆိုလို့ရှိရင်အလွယ်တကူကြည့်ရှုနိုင်မှုအတွက်ပြောပြပေးခဲ့တာပဲဖြစ်ပါရဲ့ရှင်။ဒါပေမဲ့ဒီနေရာမှာကျမသတိပေးချင်တာကတော့ဆေးဝါးတွေရဲ့အချက်အလက်တွေကိုသိပွင့်ရရနဲ့ပဲကိုယ်သဘောနဲ့ကိုယ်ဆေးတွေကိုတောက်တုံးခြင်းမလုပ်ဘဲနဲ့ဆရာဝန်တွေကျမရဲ့ကျွမ်းကျင်သူတွေနဲ့တိုင်ပင်ပြီးမှတောက်ဖို့အတွက်သတိပေးချင်ပါရဲ့ရှင်။အလုံးမဲကျမရှင်လမ်းမီပုံမကောင်းမွန်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေလို့ချက်ဝဲဖာမစီကဆုတောင်းပေးလိုက်ပါတယ်။စိတ်စွတ်တမားရှင်။